မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အရဲ့မတ်လ၄ရက်နေ့အတန်းအတွက်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါရယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါရယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ရခိုင်ဒေသမှာတိုက်ပွဲတွေမရက်သေးဘူးလို့ရခိုင်တပ်တော် AA ရဲ့ဒုတိယစစ်ဦးစီးချုပ်ဒေါက်တာညိုထွန်းအောင်ကဒီကနေ့ပြောကြားလိုက်ပါတယ်။တနင်္သာရီတိုင်းဒေသကြီးဒဝဲမြို့နယ်အရှိတော်ဒေသမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်စစ်ဘေးတိမ်းရှောင်နေရသူအရေအတွက်ကအရင်ထက်ပိုပြီးတော့အများပြားလာနေပါတယ်။သတင်းလွှာတွေထဲမှာတော့ဖကန့်တမခန်မှာတိုက်ပွဲဆက်လက်ပြင်းထန်နေပြီးစစ်ကောင်စီတပ်ကရွာကိုမိရှုဖျက်ဆီးနေတဲ့အကြောင်းသတင်းပေးပို့ချက်ရခိုင်ဒေသမှာသတင်းနောက်တစ်ယောက်အပါဝဲသား9ရက်ကိုတက်ဖြတ်ခဲ့ကြောင်းအမိတ်ပေးသူနဲ့တက်ဖြတ်သူတွေရဲ့ဝန်ခံပြောဆိုချက်နဲ့အမျိုးသမီးငယ်တယောက်ကိုအုပ်စုလိုက်မဒိန်ကျင့်ခဲ့တဲ့အကြောင်းမဒိန်ပြုကျင့်ရမှာပါတဲ့စစ်သားရဲ့ဝန်ခံပြောဆိုချက်တွေကိုရခိုင်တပ်တော် AA ကထုတ်ပြန်လိုက်တဲ့အကြောင်းတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရခိုင်ဒေသမှာတိုက်ပွဲတွေမရက်သေးဘူးလို့ရခိုင်တပ်တော်ရဲ့ဒုတိယ CUC ချုပ်ဒေါက်တာညိုထွန်းအောင်ကဒီကနေ့ပြောကြားလိုက်ပါတယ်။မနေ့ကတော့ AA ပါဝင်တဲ့မြောက်ပိုင်းညင်အောင်မှာမိတ်သုံးဖွဲ့နဲ့စစ်ကောင်စီကြားအပြစ်ရက်တယ်ဆိုပြီးတည်င်းတွေထွက်ပေါ်ခဲ့တာဖြစ်ပါတယ်။အဲဒါကြောင့်ရခိုင်ပြည်နယ်မှာလည်းစစ်ပွဲတွေရက်နာတော့မလားဆိုပြီးမေးခွန်းတွေထွက်ပေါ်လာနေတာပါ။အဲဒီသဘောတူညီမှုအပြီးမှာတော့ဆွေးနွေးမှုတွေလုပ်ပြီးမနေ့ကတရုတ်နိုင်ငံကူမင်းမြို့တွေ့ဆုံဆွေးနွေးပွဲကနေစစ်ကောင်စီနဲ့ညင်အောင်မှာမိတ်သုံးဖွဲ့တို့အကြားရလဒ်တချို့ထွက်လာဆိုပြီးတော့လည်းပြောဆိုမှုတွေရှိနေပါတယ်။တနင်္သာရီတိုင်းဒေသကြီးဒဝဲမြို့နယ်အရှိတော်ဒေသမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်စစ်ဘေးတိမ်းရှောင်နေရတဲ့သူအရေအတွက်ကအရင်ကထက်ပိုပြီးတော့အများပြားလာတယ်လို့စစ်ဘေးရှောင်တွေကိုကူညီပေးနေသူတွေကပြောပါတယ်။ဒဝဲအရှိတော်ဒေသမှာဖေဖော်ဝါရီလကုန်ပိုင်းကစစ်ဘေးရှောင်နေရတဲ့သူဟာ2000လောက်ပဲရှိခဲ့ပေမဲ့ဒီကနေ့မတ်လ4ရက်နေ့စည်ရင်းတွေအရာတော့လူဦးရေ9000ဝန်းကျင်အထိတိုးလာပြီလို့စစ်ဘေးရှောင်ကူညီအဖွဲ့တွေကပြောပါတယ်။တိုက်ပွဲတွေကြောင့်ထွက်ပြေးနေရတဲ့ချင်းပြည်နယ်တောင်ပိုင်းဘလဲဝါမြို့နယ်ငပွေကျေးရွာကဒေသခံ229ဦးအတွက်အရေးပေါ်စာဝိနည်းရေးအကူအညီလိုအပ်နေတယ်လို့ဒေသခံကပြောပါတယ်။ရခိုင်တပ်တော်ရဲ့နဲ့စစ်ကောင်စီတပ်ဖွဲ့အကြားစံွယ်လအစောပိုင်းတုန်းကတိုက်ပွဲမှာလက်နက်ကြီးကြောင့်ဘလဲဝါမြို့နယ်ငပွေကျေးရွာကလူနေအိမ်19လုံးမီးလောင်ပျက်စီးခဲ့ရပါတယ်။ဒါကြောင့်ငပွေကျေးရွာကဒေသခံ229ဦးအတွက်အရေးပေါ်စာဝိနည်းရေးအကူအညီလိုအပ်နေတယ်လို့လည်းဆိုပါတယ်။ကရင်နီပြည်ဒီမော့ဆိုမြို့နယ်မှာမြို့ပေါ်ရက်ကွက်နဲ့ရွာတွေကိုပြီးခဲ့တဲ့2023ခုနှစ်ဒီဇင်ဘာလကတည်းကတော်လရေးတပ်ဖွဲ့တွေကထိန်းချုပ်ထားနိုင်ခဲ့ပြီဖြစ်ပေမဲ့မြေမြုပ်မိုင်းအန္တရာယ်ကြောင့်ဒေသခံပြည်သူတွေနဲ့စစ်ပေးရှောင်တွေဟာပြန်လည်နေထိုင်တာမျိုးမရှိသေးဘူးလို့ဒေသခံတွေကပြောပါရယ်ပြီးခဲ့တဲ့နိုဝင်ဘာလ17ရက်နေ့ကစတင်ခဲ့တဲ့လွိုက်ကော်မြို့ပေါ်တိလေးလုံးစစ်စင်ရေးကြောင့်ဒီမော့ဆိုမြို့ပေါ်မှာတက်ဆွဲနေထိုင်ခဲ့တဲ့စစ်ကောင်စီတပ်သားအလုံးဟာမြို့ရင်းကနေဆုတ်ခွာသွားခဲ့တာဖြစ်ပါရယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကချင်ပြည်ဖကန်းမြို့နယ်တမခန့်ရွာမှာတိုက်ပွဲပြင်းထန်နေစေဖြစ်ပြီးစစ်ကောင်စီတပ်ကရွာတွေထဲကနေအိမ်တွေကိုမိရှုဖျက်ဆီးနေတဲ့အပြင်နှစ်ဖက်တပ်တိုက်ပွဲကလည်းပြင်းထန်နေစေဖြစ်တယ်လို့ဒေသခံတွေကပြောကြပါရစေ။ဒီကြောင့်အပြည့်စုံကိုတော့ကချင်သတင်းဌာနကအမိုးကပြောပြထားပါရစေ။မနေ့ကမနေ့ပိုင်းကစပြီးတော့တရင်သုံးရင်ပါတဲ့စစ်ကောင်စီပူးပေါင်းတပ်တွေဟာဖကန်းဘက်ကနေတိုက်ပွဲဖြစ်နေတဲ့တမခန့်ဘက်ကိုစစ်ကြောင်းထိုးဝင်ရောက်လာတဲ့အချိန်ဟောင်ပါအုပ်စုမော်လုံးကျေးရွာအနီး KIA နဲ့ PDF ပူးပေါင်းတပ်တွေကကြားဖြတ်တိုက်ခိုက်ခဲ့ရကနေစစ်ကောင်စီတပ်တွေဟာတမခန့်ကျေးရွာတွေကိုဝင်ရောက်ပြီးတော့နေအိမ်တွေကိုမီးရှို့ဖျက်ဆီးနေတာဖြစ်တယ်လို့ဆိုပါတယ်ဒီကနေ့မနက်ပိုင်းမှာတော့ရွာတွင်ဝင်ရောက်နေတဲ့စစ်ကြောင်းနဲ့ KIA PDF ပူးပေါင်းတပ်တွေကလည်းရွာထဲမှာနှစ်ဖက်တိုက်ပွဲတွေထပ်ပြီးဖြစ်ပွားနေတယ်လို့ KIA ရှေ့တန်းသတင်းမြစ်က KNG ကိုပြောပါတယ်အနီးပေါ်တမခန့်ဒီကနေ့အချိန်တွေကရွာထဲမှာမီးရှို့နေစစ်ကောင်စီတပ်သားတွေရှမ်းနေတပ်တွေနဲ့ပြူစိုးတပ်တွေကရွာထဲမှာမနေ့ကနေမီးရှို့ပြီးရှိနေတာကို
ခင်ကပြီးဆုပ်ပြီးဝင်းရံတက်ခိုင်းနေတာဟုတ်တယ်။တက်ပွဲတွေဖြစ်တာဒီမနက်6နာရီလောက်ကနေဖြစ်တာစစ်တပ်ဘက်ကနေထိခိုက်တံရရသွားတဲ့သူကိုဖွင့်ထုတ်နေတယ်။တေဆွန်ရနဲ့ပတ်သက်ပြီးအတိအကျပြောဖို့တော့ခက်သေးတယ်။အရေးကောင်းတာမှစဉ်းစားငါဗျာတိအတက်လည်းလက်ရှိလက်ရှိစစ်ကောင်စီတက်နဲ့ရှမ်းနီတက်မတော် SNI ပူပေါင်းတက်တွေကတမခန့်ရွာကိုမိရှို့ဖျက်ဆီးနေတာကြောင့် KIA နဲ့ PDF တက်တွေကဒီကနေ့မနက်ပိုင်းကနေဝိုင်းရံပိတ်ဆို့တိုက်ခိုက်နေတာဖြစ်ပြီးတော့ကျေးရွာအတွင်းတိုက်ပွဲပြင်းထန်နေတာဖြစ်တယ်လို့ဆိုပါတယ်။ဖေဖော်ဝါရီလ26ရက်နေ့ကကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ PDF တပ်ဖွဲ့တွေကတမခန့်ခလာရ119စစ်ကောင်စီတပ်စခန်းကိုစခန်းနှိမ်တိုက်ပွဲအဖြစ်ထိုးစစ်ဆင်တိုက်ခဲ့တဲ့တိုက်ပွဲဟာဒီနေ့အချိန်ထိတိုက်ပွဲပြင်းထန်နေစေဖြစ်တယ်လို့တဖက်မှာတမခန့်ဘက်ကအင်အားဖြည့်စစ်ကြောင်းထိုးလာတဲ့စစ်ကြောင်းနဲ့ KIPDF ပူပေါင်းတပ်တချို့ကလည်းရွာထဲမှာတိုက်ပွဲတွေဖြစ်နေတာလို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်တွေကျေးရွာကိုမီးရှို့ဖျက်ဆီးနေတာကြောင့်ကျေးရွာသုံးဘုံဘုံကမီးလောင်ပျက်စီးသွားပြီးတော့ကျေးရွာအလယ်ပတ်ပတ်လည်ကလူနေအများဆုံးမီးရှို့ဖျက်ဆီးခံထားတယ်လို့ဆိုပါတယ်။တမခန့်ကျေးရွာအတွင်းမီးလောင်ပျက်စီးသွားတဲ့နေအိမ်တွေကိုကျေးရွာအနီးတစ်ဝိုက်ထွက်ပြေးတိမ်းရှောင်နေကြတဲ့ဒေသခံပြည်သူတချို့ကရွာထဲဝင်ရောက်ပြီးတော့မီးငြိမ်းတပ်ဖို့ကြိုးစားနေကြပါမယ်။စစ်ကောင်စီတပ်ဘက်ကနေပိတ်ပင်တားမြစ်ထားတယ်လို့ KIA သတင်းရင်းမြစ်တွေကပြောပါတယ်။ထူမာဒီမြန်လဲတော့ငါအန်တီကိုဒေသခံတွေကရွာသေးကိုဝင်ပြီးသူတို့ရဲ့မီးလောင်နေတဲ့အိမ်တွေကိုရင်တပ်ဖို့ပြောကြလို့မင်းတပ်ကားတွေနဲ့ဝင်ခိုင်းတယ်။ဒါပေမဲ့စစ်ကောင်စီဘက်ကရွာသေးကိုလုံးဝမဝင်ခိုင်းဘူး။ဝင်လာတဲ့သူတွေကိုတတ်မယ်လို့ပြောတယ်။ဒါအမြင်ချက်မျိုးတိုင်းကိုရှောင်တော့လက်ရှိ KIA နဲ့ PDF ပူးပေါင်းတပ်တွေကတာမခန်ရေစကန်တစ်ခုတည်းဟိုတာတိမ့်ပိုက်ထားနိုင်တာဖြစ်ပြီးတော့ခမရ119တပ်စခန်းကိုတော့စစ်ကောင်စီဘက်ကအဆက်မပြတ်လေးချောင်းတိုက်ခိုက်နေတာကြောင့်တိမ့်ပိုက်နိုင်ခြင်းမရှိသေးတဲ့အခြေအနေဖြစ်ပါတယ်။တိုက်ပွဲကြောင့်ထွက်ပြေးတိမ့်ရှောင်နေရတဲ့တာမခန်ဒေရကန်9000လောက်ကဟောင်ပေါအုပ်စုထဲမှာရှိတဲ့ကျေးရွာတချို့နဲ့ဖကတ်မျိုးပေါ်ကဖုံကြီးချောင်းစာတင်ချောင်းနဲ့ဖျားချောင်းဝင်းနေရာတွေမှာခက်ခက်ခဲခဲစစ်ပေးတိမ့်ရှောင်နေကြရပါတယ်ခင်ဗျာ။စစ်ကောင်စီတပ်ရဲ့မတရားတပ်ဖြတ်မှုကြောင့်ရခိုင်မှာသတင်းတော်ကိုဖိုးတီဟခေါ်ကိုမြတ်သူထွန်းအပါဝဲအယက်သား9ယောက်တိတ်ဆုံးခဲ့ရပါတယ်။ဒီအခြေအနေနဲ့ပတ်သက်ပြီးတော့လည်းအမိန့်ပေးခဲ့တဲ့သူတွေကသူတို့တပ်ဖြတ်ခဲ့ကြောင်းကိုဝန်ခံခဲ့ပါတယ်။ဒီကြောင့်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာကပြောပြပေးပါမယ်ရှင်။ရခိုင်ပြည်နယ်မြောက်ဦးမြို့အခြေစိုက်ခမာယာ308တပ်ရင်းမှာဖမ်းဆီးထားတဲ့သတင်းထောက်ကိုဖိုးတီဟခေါ်မြတ်သူထွန်းအပါဝဲ9ယောက်ကိုတပ်ဖြတ်ခဲ့တဲ့ဖြစ်စဉ်မှာအမိန့်ပေးခဲ့တဲ့ဗိုလ်မှူးသိန်းထိုက်စိုးကသူမိန့်ပေးခဲ့တာဖြစ်ကြောင်းဝန်ခံထွက်ဆိုသွားပါတယ်။မြောက်ဦးခရိုင်ရဲစခန်းတိုက်ပွဲဖြစ်ပွားတဲ့အတွက်ကျွန်တော်တို့ခမာ308တပ်ရင်းကိုရောက်လာတဲ့အချိန်ဖိုးလာပြည်အပါဝင်ချုပ်သား9ဦးကကျွန်တော်တိုက်ရဲခမာ308တပ်ရင်းဘုံခွဲမှာထိန်းသိမ်းထားရှိခဲ့ပါတယ်။2024ခုနှစ်တလပိုင်း23ရက်နေ့မှာကျွန်တော်တို့ခမာ309မှာကျွန်တော်စေကူတော်မှုခံယူတဲ့အချိန်ဒုကြကြတန်းအောင်တဲ့ဘွဲအားကျွန်တော်တိုက်ရဲဘူဤထံအာဂါမြင့်ထံသို့တည်င်းဖို့၍အချုပ်သား9ဦးကရှင်းလင်းရန်ညွှန်ကြားချက်ပေးလိုက်ပါတယ်။နောက်ဒီနေ့မနေ့တွင်ခရိုင်မူပုံမူဂျင်းမူဤခမောင်သို့ရောက်ရှိလာပြီးတော့အချုပ်သား9ဦးကတာတိကိစ္စကိုဆွေးနွေး၍ကျွန်တော်တို့နှစ်ယောက်တမမူမင်းမင်းထွန်းထံသို့တွားရောက်ခဲ့ပြီးအချုပ်သား9ဦးမှဘုံသာထိမှန်၍တည်ဆုံးခဲ့ပြီဟုတည်င်းဖို့တင်ပြခဲ့ပါတယ်။သူတို့ကိုအချုပ်ခံထက်ကနေခေါ်ထုတ်ပြီးတနက်နေ့ပြစ်သက်မြင်မြုပ်ခဲ့တယ်လို့ဖြစ်စီမှာပါဝင်ခဲ့သူစစ်တပ်အရာရှိတွေကလည်းဝန်ခံပြောဆိုပါတယ်ပီကရဇနော်ရီလာကအချုပ်ခံထက်ကနေခေါ်ထုတ်ပြီးတနက်နေ့ပြစ်တက်မြင်မြုပ်ခဲ့ကြောင်းကိုယ်တိုင်ပါဝင်ခဲ့တဲ့စစ်ကောင်စီတပ်အရာရှိတွေဝန်ခံထားတဲ့ဗီဒီယိုဖိုင်ကိုဖေဖော်ဝါရီလ29ရက်နေ့မနေ့ရက်ခိုင်တပ်တော် AA ကရုပ်တံဗီဒီယိုနဲ့တကွထုတ်ပြန်ပါတယ်ဒုတိယအတန်းအောင်နဲ့ဒီခေါ်သူမောင်မောင်စီကနေတဆင့်ကျွန်တော်စီကိုအမိန့်တစ်ခုရောက်ရှိလာခဲ့ပါတယ်အိမ်မရတော့ခရိုင်ရက်တခွေရောင်းရနေပြီးတော့ခမာယာ398မှာပြောင်းရွှေ့ချုံနောက်ထားတဲ့ဖိုးလာပြစ်ပါဝင်အချုပ်သား9ဦးကိုတပ်ပြစ်လိုက်ပါဆိုတဲ့အမိန့်ပဲဖြစ်ပါတယ်ခမာယာ308တပ်ရင်းရဲ့ဌာနချုပ်တက်ခွဲမှုဘုံမှုတိုင်းထိုက်စိုးစီကနေတပ်ဖြတ်ဖို့အမိန့်ရလာခဲ့တာဖြစ်ပြီးစီခန်းထက်ကဘုတ်ခွန်ချင်းတပ်ဖြတ်မြင်မြုပ်ခဲ့တာလို့ဗိုလ်ကြီးအာကာမြင့်ဆိုသူကပြောပါရတယ်။ပြည်ထောင်နေဒုတိယတန်းအောင်ဘယ်နေရာမှာဆောင်ရွက်မလဲမေးတဲ့အချိန်မှာတော့ဒုတိယတန်းအောင်ကစီခန်းအကုန်းအောင်မှာမိသားစုတွေတူထားတဲ့ဘုံခွန်ချင်းတွေရှိတယ်။အဲ့ဒီနေရာမှာပဲဆောင်ရွက်လိုက်မယ်ဆိုပြီးတော့အကြံပြုလို့ကျွန်တော်လည်းအဲ့ဒီနေရာမှာပဲဆောင်ရွက်ဖို့ခွင့်ပြုလိုက်ပါတယ်။ပြည်ထောင်နေတန်းတန်းနဲ့ပဲဆောင်ရွက်ဖို့နဲ့ကောင်းကောင်းမွန်မွန်မြေမျိုးတကြုံခဲ့ဖို့မှားလိုက်ပါတယ်။ပြည်ထောင်နဲ့ဒုတိယတန်းဦးစီးတဲ့အဖွဲ့ဟာအချုပ်ကန်းတွေကဖိုးလာပြေပါဝင်ချုပ်သား9ဦးကိုထုတ်ပြီးတော့မျက်လုံးကိုပေါဝါနဲ့စီးပြီးလက်ကိုလက်ထိတ်ခတ်ပြီးတော့ဘုံင်းနောက်ကျောလမ်းနဲ့စေကန်းကုန်းအောက်ခြေကိုခေါ်ဆောင်သွားခဲ့ပါတယ်။ဒုတိယတန်းအောင်ခေါ်ဆောင်သွားပြီး15မိနစ်လောက်အကြာမှာတော့တနက်တန်9ချက်8ချက်လောက်ကြာပါတယ်။တနက်တန်ကြာပြီးတော့နောက်ထပ်15မိနစ်လောက်မှာပဲဒုတိယတန်းဦးစီးတဲ့အဖွဲ့ပြန်ဘုံင်းကိုပြန်ရောက်လာပြီးတော့ကျွန်တော်စီကိုဆောင်ရွက်ပြီးစီးတဲ့အကြောင်းတင်ပြပို့ပါတယ်။
တင်းထောက်ဖို့ဒီဟာအတက်ခံလိုက်ရတာဟာသတင်းမီဒီယာလောကအပြင်ရခိုင်ပြည်တွက်ပါဆုံးရှုံးမှုတစ်ခုဖြစ်တယ်လို့သူရဲ့လှုပ်ဖို့ကင်ဖက်သတင်းသမားတွေကပြောဆိုကြပါတယ်စုံစမ်းထောက်လန်းတင်းရေးသားဖို့ထောက်ရတာစိတ်ဝင်စားတဲ့သူရခိုင်ပြည်တွင်းကလူခွင့်ရချိုးဖောက်ခံရမှုတွေကိုဦးစားပေးဖို့ထောက်ရေးသားခဲ့သူဖြစ်တဲ့သတင်းထောက်ကိုဖို့ဒီဟာက DVB 7 Day The Voice DMG သတင်းဌာနတွေနဲ့ခြားသတင်းဌာနတွေမှာလှုပ်ကြိုက်ခဲ့သူဖြစ်ပါတယ်သူဖမ်းဆီးခံရချိန်မှာတော့စစ်သွေးမျိုးချေဆိုင် Western News သတင်းဌာနမှာကူညီလို့ကင်ပေးနေလားလို့နိစတူတွေကပြောပါရဲကိုဖိုတီဟာကို2022ခုနှစ်စက်တင်ဘာလ20ရက်နေ့မြောက်ဦးမြို့ကသူ့အိမ်ကနေစစ်တပ်ကဖမ်းဆီးသွားတာပါအဲ့ဒီနောက်ကိုဖိုတီဟာကိုပုံမှန်905ကဂျီနဲ့တရားစွဲဆိုခဲ့ပြီးမြောက်ဦးမြို့မှာရဲစခန်းမှာထိတ်သိမ်းခဲ့တာဖြစ်ပါတယ်တည်ထောက်ဖိုတီဟာနဲ့ကိုဖိုလာပစ်ခေါ်ကိုကျော်စံဝေတို့ကိုပြီးခဲ့တဲ့2022ခုနှစ်စက်တင်ဘာလအတွင်းမှာဖမ်းဆီးခဲ့တာဖြစ်ပြီးကျန်တဲ့အရာတန်5ယောက်ကိုလည်းရခိုင်တပ်တော်အေအေနဲ့ဆက်ဆက်တဲဆိုပြီးမြောက်ဦးခရိုင်ရဲတပ်ဖွဲ့ရုံအချုပ်ထောင်မှာထိတ်သိမ်းထားခဲ့တာဖြစ်ပါတယ်။အဲဒီနောက်ကိုဖိုတီဟာဟာမြောက်ဦးအခြေစိုက်ခမာယာ308တရင်ထဲကိုပျောက်ရွှေ့ခံခဲ့ရပြီးနောက်အသက်ခံခဲ့ရတာပါ။သူတို့ကိုဇန်နဝါရီလ23ရက်နေ့ကအချုပ်ခံထက်ကခေါ်ထုတ်ပြစ်တတ်ပြီးမြင်းမြုပ်အလောင်းဖျောက်ခဲ့တယ်လို့စစ်တပ်အရာရှိတွေကဝန်ခံထားတဲ့ဗီဒီယိုဖိုင်တွေကိုရခိုင်တပ်တော်အေအေကထုတ်ပြန်ထားပါတယ်။စစ်ကောင်စီတပ်ကစစ်သားတွေဟာရခိုင်ပြည်မင်းပြားကအမျိုးသမီးတယောက်ကိုအစုလိုက်အပြုံလိုက်မဒိန်ပြုကျင့်ရမှာပါဝင်ခဲ့တယ်လို့ထုတ်ဖော်ပြောဆိုလိုက်ပါတယ်။အပြည့်စုံကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကုစော့ပွေရတင်ဆက်ထားပါတယ်။စစ်ကောင်စီရဲ့တမနနေ့လက်အောက်ခံခမာယာနေ့တုံညငါတက်ရင်ကတက်ဖွဲ့ဝင်တွေကမင်းများမျိုးနဲ့ငတန်မြင်းကြေးရသူတူကိုအစုလိုက်ဖွဲ့လိုက်မဒိန်ပြုချင်းပြီးနောက်တက်ခဲ့တာဟုတ်မှန်တယ်လို့မဒိန်ပြုချင်းရမှာပါဝင်ပြီးစစ်တုပ်ပန်းဖြစ်ဖန်ဆီးခံရတဲ့စစ်ကောင်စီတပ်သားတူကဝန်ခံပြောဆိုလိုက်ပါတယ်မင်းများမျိုးနဲ့ငတန်မြင်းကြေးရကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကဇန်နဝါရီလ16ရက်နေ့ကရောက်ရှိလာပြီး2024ခုနှစ်ဇန်နဝါရီလ18ရက်နေ့မှာတော့အခုလိုအစုလိုက်ဖွဲ့လိုက်မဒိန်ပြုချင်းမှုကိုကျူးလွန်ခဲ့တာလို့စစ်တုပ်ပန်းဖြစ်ဖန်ဆီးခံလိုက်ရတဲ့တက်သားကုကူအောင်ကပြောပါတယ်အန်ဒီကြောင့်နဲ့ကမေးကြောင့်ကိုသိပါတယ်သူချင်းကပြီးတော့ချင်းကဟိုဘွေးနေကြနေပြီးတော့ဟိုခေါ်ပါတယ်ခေါ်ပြီးတော့ကမလေးကိုနဲ့အလေးနဲ့ထူထောက်ပြီးတော့ထားပါတယ်ဟိုတခါချင်းကကမလေးကိုဆိုင်တုံးလို့မေးပါတယ်မေးပြီးတော့ကမလေးကငိုငိုပြီးတော့ပြောဆိုလိုက်ကျွန်တော်ကိုမေးပါတယ်လို့ကနေပြောငိုငိုပြောပြီးတော့ညောင်းညောင်းပြောပြီးတော့ကမလေးကိုထဲထဲကိုခေါ်ပါတယ်ခေါ်ပြီးဟိုပါစီပြီးတော့ထဲထဲကိုခေါ်ပါတယ်ဒီအောက်ခေါ်ပါတယ်ခေါ်ပြီးတော့စိုက်တမဘာနေပြီးတော့ဆက်ပြီးတော့ဘရိန်းစိုက်တင်ပါတယ်တင်ပြီးတော့ဒုတိယပြူရနိုင်ပြီးတော့တင်ပါတယ်ဒီလိုတင်ပြီးတော့တရားတင်မချင်းလုံးကနေတင်ပါတယ်တင်ပြီးတော့တရားတင်ဘူးဝါနေတင်ပါတယ်ဘူးဝါနေပြီးတော့ဒီဘက်တရားတင်ကျွန်တော်ကိုကိုအောင်နေပြီးတော့မဆုံးမတင်ပါတယ်စစ်ကောင်စီတပ်သားကိုကိုအောင်ရဲ့ဝန်ခံပြောဆိုမှုကိုရခိုင်တပ်တော်အေအေကမတ်လ၄ရက်နေ့ဒီနေ့မှာရုတ်တံနဲ့အတူထုတ်ပြန်ထားတာဖြစ်ပါတယ်။ကောင်မလေးကမဒိန်ပြုချင်းပြီးနောက်တက်လိုက်တယ်လို့ကိုကိုအောင်ကဆက်ပြောပါတယ်။ကောင်မလေးကိုဆွဲတော့ပြီးတော့ဘင်းကိုထားချင်တာဆိုက်ချင်လို့နေပြီးတော့အန်ဒီကိုဒီမချက်နှုတ်နဲ့ပြလိုက်ပါတယ်။ဒါပေမဲ့ကိုအောင်ကတော့အကောင်မလေးကိုဒီရင်ဘက်ချက်ကိုနည်းနည်းပြတော့ပြလိုက်ပါတယ်။ပြလိုက်ပြီးတော့မလေးဘက်နဲ့ဒါပေမဲ့နေပြီးတော့ဇာတွန်းနေပြီးတော့ဆောက်လိုက်မှဒါနဲ့ကိုဒီ11ကိုပြေးလိုက်ပါရင်တရားရှင်မှာဒုနောက်ပြေးရရှင်မှာစိုက်ကြုံပြောနေပြီးတော့ဒရင်ပူပါရင်းပူပြီးတော့တူကိုရင်းပေးပါရင်တူနောက်အတိုင်းထားခဲ့ပြီးတော့ရုပ်ဆိုမရင်းချင်းတက်ဖြတ်ပြီးနောက်အလောင်းတွေကိုထားခဲ့ပြီးခီးဆက်ခဲ့ကြပြီးမဲ့တပ်ပွဲဝင်တွေဟာလမ်းမှာပဲရခိုင်တပ်တော် AA လက်ချက်နဲ့ကြဆုံခဲ့တယ်လို့ကိုကိုအောင်ကပြောပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာ13နှစ်ကုန်စစ်စေးစတင်ပြီးနောက်ရခိုင်ပြည်နယ်မှာလည်းစစ်ကောင်စီတပ်နဲ့ရခိုင်တပ်တော် AA တို့ကြားတိုက်ပွဲပြင်းထန်စွာဖြစ်ပွားလာခဲ့ပါတယ်။တိုက်ပွဲတွေကြားကပြည်သူတွေကိုစစ်ကောင်စီတပ်ကဖမ်းဆီးတပ်ဖြတ်တာ၊လူသားတိုင်းကပြုလုပ်တာ၊နေအိမ်တွေကိုမိရှုဖျက်ဆီးတာ၊မတင်းကျင်တာ၊အစားရှိတဲ့စစ်ရာဇဝတ်မှုတွေကိုကျူးလွန်နေတယ်လို့လူခွေရေလှူရှားသူတွေနဲ့အေအေကဆိုပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်